င်းတော့မျက်နှာပြောင်နေနော်ဒီမဲ့ဒါကျမအိမ်ဒါကျမအိမ်ကြာဘလို့ဟာရဲ့အိမ်မော်တက်ပြီးပတ်စံလာတောင်းရရလဲအော်နေကနင်းတယ်နေချူရအားမရလို့အခုနင်းမိတွေကအိမ်မော်ခေါ်လာပြီးပတ်စံတောင်းဟိုက်နာပေါ့လေဟုတ်လားတော်တော်ထိတ်တာခင်မင်းပါဇက်ကိုပိတ်တာလေဆန်ဒီကိစ္စဝုံမုံနဲ့ဘာမှမဆိုင်ဘူးအိမ်ငါကိုယ်တိုင်အဲ့ဒီမြတ်တို့ကိုကူညီပေးနေရโอ้ดีละไอ้เจ๋งกาวเนี่ยแม้มาดีละก็หันส่องได้ตาบ่ตู่นี่มะกะตู่ตะမျိုးล้อบ่าพุ่งลงมาเจ๋งนี่หามาเลยไถท้าขึ้นเมิ่มไม่สายนะဝင်ပြောเสียอย่าไม่หลู่อูเนาะจ้อมาเว้ยရှင်นุเนี่ยอะคุชิจม้าเนี่ยถั่วตวาရှင်นุไม่ถั่วตวาบูซอยิงจม้าป่ายเนี่ยจุ๊ดหมูเนี่ยตะยาซ้ายมาเนาะไถท้าขึ้นสวยไหนยออะกูอ่ะนี่ไม่กลางหรอกไอ้นี่บาเกษาชื่อโหลเลยตะทีเยแม่มาอ่ะดิมานะดิจีไล่ตาไอ้บ่เลยอาชีเนี่ยเนี่ยอะโจอ่ะคะติ๊นๆสรอกไม่ใส่นายไม่เปล่าอ่ะเนี่ยกูไข่เมอะกูเนี่ยบาตั้วเนี่ยตุ่ยจินน่ะแหละสวยไหนเนี่ยตุ่ยจินมาเลยซุมาတော့นี่ก็เปล่าบ่ไม่รู้หรอกป่ะအကိုကအခုနေမကောင်းလို့အိတ်နေတယ်။အကိုနဲ့ပြောမှဖြစ်မယ်ဆိုရင်နောက်ရက်မှပဲပြန်လာပါ။အခုပြန်လို့ရပြီ။တန်းနဲ့နေပါဦး။မင်းကဒီအိမ်မှာတောက်လို့မရဘူးလား။သွား။ကိုယ့်ဘာသာကလိုဆက်ချက်လို့ရှိ။အန်ဒီမြတ်တို့ရောက်နေရလား။အကိုကျွန်တော်မနေ့ကခေါင်းနဲ့မကြည့်ရနဲ့။ကျွန်တော်ပြန်လဲရတာအိပ်ပျော်သွားလို့ပါအခုရောတာတက်တာပြီလားဟုတ်ကဲ့ဗျတက်တာပါတယ်ပြန်မစကားပြောတဲ့နေကြာနဲ့အပြင်ထွက်လာလိုက်တာဟမောအန်ဒီမြတ်တို့လာလေတာ哦အခုဘာလို့လာမနှုတ်ရလဲသူတို့ကလာလေတာမှမဟုတ်တာအခုစီကတခုခုလို့ကျင်လို့လာတာလေသူတို့အတွက်နဲ့အခုအေးအေးပြတ်ခံဖို့မလိုဘူးထင်လို့ခွမလာမနှိုးလိုက်တာပါခွမဒီကြားရနေဆွဲနိုင်နေငါတို့ထင်လွဲအောင်လောက်မနေနဲ့အန်ဒီမြတ်ကျွန်တော်ရဲ့အိမ်ကိုလာကျွန်တော်ကြိုးဆိုပါတယ်အန်ဒီမြတ်တို့လိုတဲ့အကူအညီကိုလည်းကျွန်တော်ကူညီပေးနိုင်ပါတယ်ဒါမှတစ်ခုပဲခွမအန်ဒီမြတ်အခုလိုပဲဆက်ဆံနေဦးမယ်ဆိုရင်တော့ကျွန်တော်အိမ်ကိုဘယ်တော့မှမလာပါနဲ့ဘုရားပဲဘုရားမြတ်ကလည်းဟုတ်မှချည်ရတာလေဒီလိုကိုအရင်လေကိုပြောမှာအားလဲနာပါတယ်အရင်ရှိသွားတဲ့ငွေလေးကိုပြန်ပေးနိုင်ဖို့လေအကိုဖဲဝိုင်းမှာတငယ်ချင်းတွေဆုံးလာနေဝင်ဆုံးမိလိုက်လေအငွေရပြန်မရဘဲနဲ့အချွေးပါတင်သွားလို့အကိုတို့ငွေလေးနည်းနည်းလောက်ကိုညီပေးနိုင်မလားမင်းကပြောင်းနေနော်ဒီမဲ့ဒါကျမအိမ်ဒါကျမအိမ်ကြာဘလို့ဟာရဲ့အိမ်မော်တက်ပြီးပတ်စံလာတောင်းရရလဲအော်နေကနင်းတယ်နေချူရအားမရလို့အခုနင်းမိတွေကအိမ်မော်ခေါ်လာပြီးပတ်စံတောင်းဟိုက်နာပေါ့လေဟုတ်လားတော်တော်ထိတ်တာခင်မင်းပါဇက်ကိုပိတ်တာလေဆန်ဒီကိစ္စဝုံမုံနဲ့ဘာမှမဆိုင်ဘူးအိမ်ငါကိုယ်တိုင်အဲ့ဒီမြတ်တို့ကိုကူညီပေးနေရအိုးဒီလားအိုက်တင်ကောင်းတဲ့မိန်းမဒီလားဟန်ဆောင်တတ်တာပေါ့ตู่นี่ไม่กล้าตู่ตะမျိုးล้อบ่าพุ่งลงมาเจ๋งนี่หามาเลยไถท้าขึ้นเมิ่มไม่สายนายဝင်ပြောเสียไม่หลู่อูเนาะจ้อมาเว้ยရှင်นุเนี่ยอะคุชิจม้าเนี่ยถั่วตวาရှင်นุไม่ถั่วตวาบูซอยิงจม้าป่ายเนี่ยจุ๊ดหมูเนี่ยตะยาซ้ายมาเนาะไถท้าขึ้นไอ้ตอนไม่ပြောเนี่ยเลยป่าวเนี่ยเลยไม่ต้องเรียกล่ะထိတ်တာခင်မိဘတွေဖြစ်နေရလဲဖြစ်ရမှာပေါ့တောင်းလိုက်ကြမငွေတော့လက်ကပေးနေရမှာလား
ဖေးငွေတော်မတ်တယ်မိမပဲရှက်ထင်းကျင်တယ်လို့ထင်ကျမငွေမတ်တယ်ပေါ်တင်မတ်တာတချို့ရေလိုမျိုးဖြူစင်ကြအောင်ဆောင်ပြီးတိုင်ရင်တော့ပိုင်သိမ့်မှုကြံနေတယ်မဟုတ်ဘူးပါကိုကြောရဲ့ဘာလို့လဲဘယ်မှာတော့တရားမရှိဘူးဆိုရင်မနေ့ဖြန်တဲချိုက်တဲ့ဟော့ပေါ့ဆိုင်မှာကိုပိုပြန်လှုပ်ထားလိုက်မယ်နော်ဘာလို့ကြာအမြဲတမ်းလှုပ်ရှုပ်နေတော့တဲကိုတိတ်ပြီးမချက်တော့လို့လားတဲရထင်းနေတာဒီလိုကြတော့ကိုကြောတဲကိုချက်သေးတာပဲမလေးဗျာကိုလှုပ်လှုပ်တယ်ဆိုတာလည်းတဲနဲ့တမီးလေးကဲကဲအတော့ပါပဲကိုမိမကိုချက်လို့ယူထားမှာတော့မချင်မအောင်နည်းနည်းလေးအောင်စိတ်ပုံပြနေနော်ဟုတ်ပါပြီအဲ့ပြောရကြအောင်တရားပြန်ပြီးအောင်နေသွားတယ်လို့ပါကိုကျော်ကစားတော့နေပြီလားဟုတ်တယ်ကိုကျော်ဘိုက်စားရယ်ဆိုတာနဲ့လေစားနေလိုက်တာနင်းတမန်လုံးဆောင်နေမှာဘာလို့လှုပ်ရှုပ်လဲအိုးမသိအနည်းကိုပြောဖို့မရှိဘူးလားပိုင်ကြီးကသူ့ရဲ့မင်္ဂလာဆေးဆက်ပွဲနေနေတဲ့တငငချင်းတွေကိုထမင်းကျွေးချင်လို့ဆိုပြီးတော့အဲဆိုင်မှာပြင်ဆင်ပေးနေတာ။ဘယ်ပိုင်နာမိမယူတော့မှာပေါ့။ဟုတ်ပါ။ကောင်းမောင်လေးကိုလည်းတင့်တော်စီသူတရားရောင်းလဲအင်းအောင်ကြားသေးချင်းမီ။သူ့တော်စင်းညောင်းတော့လုံးနေပြန်ပြီ။ပူဇာဆိုတာသူ့အနေနဲ့သူအချိန်တန်ရောက်လာလိုက်မှာ။နိုင်ကြီးရဲ့ပါပြူတိုင်းကြိုက်တဲ့နင်းစီခိုင်မှာတော့ကိုကျော်ပဲမြောင်နေလိုက်တော့သူ့ဟာသူပြူတိုင်းပဲကြိုက်ကြိုက်အခုတိမစွန်သေးတာပဲသိတယ်ဆာဆာဆာနောက်ကြိုက်ပိုက်အောင်နေမယ်ဟုတ်မော်နေ့လျာကိစ္စကိုစိတ်တယ်မထားပါနဲ့နော်ဘုမောင်စိတ်တယ်မထားပါဘူးကိုတကယ်တော့ထိထားခင်ပြောတာလည်းမမပါဘူးဘုမောင်ကိုယ်တိုင်လည်းအန်တီနဲ့ကိုခိုင်မြဲအကုတ်စီကိုအများကြီးပတ်စံကိစ္စအကူကြီးလာတောင်းနေတာကိုလုံးဝမကြိုက်ဘူးဘုမောင်ရှင်ဘုမောင်ကိုချစ်လားဘလို့ဖြစ်လို့ရုပ်တရက်စီအိုက်မေကိုမေးရလဲကိုဟောမောင်မစက်ကနေချစ်တယ်လို့ပြောတော့ကိုကြားဘူးကျင်လို့ပါဘမောင်အကိုတန်ရောစင်ရှိပါတယ်ဒါပေမဲ့ဘမောင်အကိုမချစ်ဘူးကိုကဒီတိုင်းပြီးရှင်လို့မေးလိုက်တာပါဘုံဘုံကိုကိုပြန်ပြီးမချစ်လာနိုင်တာဘုံဘုံရဲ့အပြစ်မဟုတ်ပါဘူးအဲ့တော့လေဘုံဘုံဘာမှစိတ်မကောင်းမှဖြစ်နေတော့အော်ဘုံဘုံကိုနောက်ထပ်မေးခြင်းနဲ့မေးခွန်းရှိသေးတယ်ဟုတ်ကဲ့ဘုံဘုံတူတောက်အခုချိန်ညစ်နေတော့မယ်လား